က်ဆွေရဲ့ဒီဇိုင်းကတော့အများကြီးထွေထူပြောကြတော့သိမရှိပါဘူးတည်ရမလားတော်တော်များများလည်းသိပါတယ်တည်ရမလားဟိုဥစား platform landing မှာစားတဲ့ဒီဇိုင်းမျိုးပေါ့ gravity ဘာညာတွေရှိမယ်တည်ရမလား platform တွေရှိမယ်မြင်းကြားတွေဘာညာတွေရှိမယ်တော့စိတ်ဝင်တဲ့ဆွေရဲ့ဟိုဥစားတည်ရမလား review တော့မဟုတ်ဘယ်နဲ့ concept လာစားတဲ့ review ပဲတည်ရမလားဆိုတော့ခေါက်ဆွဲတော့လာမှာပဲကြည့်ရအောင်ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ကတော့ကျွန်တော်တို့ဒါ online မှာနာမည်ကြီးနေတာပေါ့နော် online မှာနာမည်ကြီးနေဆိုအမှန်တကယ်တော့ဟုတ်စားပေါ့ဒီကျွန်တော် time မှာနာမည်ကြီးနေတဲ့ဟာပေါ့နော်ဟုတ်ကျွန်တော်အဲ့ spicy တုံရမ်းမာလာနူတယ်ဆိုတဲ့ဟာကိုကျွန်တော်တွေ့လဲတွေ့ရောအဆောင်းစားကျင်တယ်ပေါ့စားကျင်တယ်ဆိုတာနဲ့အဲ့ဒါနဲ့ကျွန်တော်လည်းအဲ့ဒါစားဖို့ကျွန်တော်အခုအလင်းလက်မှတ်တစ်ခါကိုစားလို့မေးကြည့်တော့လင်းလက်မှတ်ကထိုင်ကိုတောင်းရင်တသိန်းခွဲဆိုတာနဲ့ကျွန်တော်လည်းအဆင်မပြေဘူးဆိုတာနဲ့ကျွန်တော်လည်းအဲ့ဒါနဲ့မြန်မာနိုင်ငံထဲမှာပဲရောင်းချာပြီးတော့ရှိုင်းတယ်ဘာမှဘာကိုသွားတွေ့လဲဆိုတော့ကျွန်တော်တို့အခု sign kitchen ဆိုတဲ့ဟာကိုသွားတွေ့ရယ် sign kitchen ကိုသွားတွေ့တော့အဲ sign kitchen ကကျွန်တော်တို့တမိုင်းမှာလည်းရှိတယ်ကျွန်တော်အလုံးမှာလည်းရှိတယ်ပေါ့နော်အခုဒါတော့ကျွန်တော်မိမဆေးရုံနဲ့ပြီးတော့အဲ့ကိုပတ်ရင်ပတ်လာရင်လည်းပဲကျွန်တော်တို့အဲ့အလုံးမှာပဲဝင်စားလိုက်တယ်မုံလာရင်ကျွန်တော်တို့မုံစားပါမယ်အခုဒါကတော့ဝတ်သားပွဲသေးပေါ့နော်စမော8500ဗျာတည်ရမလားပြီးလဲပြီးတော့ဒါကိုကျွန်တော်လင်မြန်းတဲ့ဥစားမှာ budget ပေါ့ဗျာဆိုတော့မတက်နိုင်ဘူးเนาะကျွန်တော်တို့ဒါကတော့ budget food blogger လေးရဲ့ blog ဆိုတော့ဒီလောက်ပဲရှိမှာပဲเนาะကျွန်တော်တို့ super lucky ပါရင်ညာတွေကတော့တငယ်ချင်းတွေ4 5ယောက်လာပြီးမှာပဲစားဖို့တဲ့စိတ်ကူးတော့မယ်ခုဒါပွဲလေးကတော့မစုံလှတယ်ဗျာတည်ရမလားဆိုတော့ပင်လယ်စာမဟုတ်တဲ့အတွက်ကျွန်တော်တို့ဟဲ့လိုပင်လယ်စာမဟုတ်တဲ့အတွက်ကတော့ကျွန်တော်တို့ဒါပဇွန်ကြီးရေထောင်ထောင်ကြီးရေကင်းမွန်ထောင်ထောင်ကြီးတော့မမြင်ရအောင်ဒါပေမဲ့ပဇွန်နေပါကြတော့လှတာပဲရှိမှာတယ်နော်ဝတ်သားကြတော့အဲ့လိုမျိုးစားကောက်မဲ့ရုပ်ကလေးပေါ့နော်ဆိုတော့ကဲဒါကျွန်တော်နှစ်ယောက်တစ်ပွဲပေါ့နော်ကျွန်တော်ဒီဘက်မှာလည်းဒီမှာခွက်ကလေးနဲ့စောင့်နေပြီကျွန်တော်ခွက်ကလေးနဲ့စောင့်နေပြီဒီဘက်မှာလည်းကျွန်တော်ဒီမှာခွက်ကလေးနဲ့လာပြီနော်ကျွန်တော်ကဲစားပါတော့မယ်နော်ဆိုတော့ဒီမှာတံမြာကြီးချမ်းလေးပါတယ်မြင်တဲ့အတိုင်းပဲနော်မသားဘက်တွေပါတယ်မသားလုံးတွေပါတယ်ငိုပါတယ်ဒါကတော့ကျွန်တော်တို့ခွဲထားတဲ့ပုံလေးဖြစ်ပါတယ်ဒါလေးကတော့ခွဲထားတာပါရောမှာဝတ်သားလုံးကြံနေမင်းနဲ့ဝတ်သားလုံးနဲ့ထက်စပတ်8500နဲ့ရောလက်ခံပေးလို့ရနေတာမှရှိပါတယ်ဒီစက်ကောင်းတယ်တော့ဘာလဲ။ကောင်းတယ်ရိုင်းမစား။ညှူသီးပတ်တွေတာတော်တော်များလန့်အောင်ပါပဲစသရရင်တော့ရုပ်ပဲဆက်နေရ။အဆက်ကအရသာပဲပါတာဟုတ်ပါဘူး။အဆက်မပါဘူး။အဆက်ရဲ့အရသာလို့ပဲခေါ်မယ်။ဆက်တယ်မဟုတ်ဘူးအဲ့လိုအရသာပဲပါတယ်တမြူသီးပတ်များတယ်ဆက်တယ်လို့လုံးဝမခံစားရတတင်းကောင်းတော့ဆက်ကြောက်တဲ့လူတွေလာစားလို့ရတာပေါ့တုံရမ်းမှာအဆက်အရသာမပါတော့ဘယ်လိုပြောမလဲတခုခုလုံနေလို့ခံစားရမှာပေါ့ဟာကြောက်နှစ်တွေပဲကြံတော့ဟိုမှာလည်းအရေးအနှစ်တွေပဲကြံတော့ဟိုမှာလည်းထုတ်တူပဲဒါတုံရမ်းဟိုတုံရမ်းနဲ့တူဘူးကြော်ပါဒါဒီမှာတစ်ဖက်ကဒီဘက်မှာပေါ့နော်ဒါပွဲကတစ်ဖက်ပြတ်နေရပေါ့ဟုတ်လားကျွန်တော်ဆိုတော့ဝါကျွန်တော်ဆိုတော့ထပ်မစားတော့ဒါပေမဲ့မပိုက်ကတော့တည်ရမှာတူကြစားခြင်းသေးတယ်ဆိုတော့ဟာဝေါ်မတနိုင်ဘူးဝါတည်ရမှာဟိုဝါသွားကြကောင်းလို့နေရနေရာလေးရှိတယ်ပြုံပေးလို့ရအခုဆိုရင်နောက်ဆိုအခုဆိုပြတ်နေပြန်ခစ်စားမှာပြီးတော့ကန့်ကောင်းလေးရှိနေအဲ့လိုညှို့ပေးလို့ရပါနော်ကန့်နေစားတော့ဆိုင်ညာကြည့်နေတယ်စပွန်ဆာပေးလို့ရပါနော်ဟုတ်လားနော်လာမကူတော့ရိုက်တဲ့မြတ်အားလုံးကိုဘတ်ဂျက်နဲ့ကိုပဲကိုပိုင်ဘတ်ဂျက်နောက်နေ့ကျရင်အကကွန်မန်းနေမှာတော့ကွန်မန်းလောက်တဲ့မုံလေးသွားစားပါမယ်ဆိုတော့အမမုံလေးကိုကွန်မန်းလောက်သွားကြပါဘယ်နာမှာပါကောင်းနေဘာညာရောဗျာဆိုတော့လာကြည့်ပြအားလုံးကျေးဇူးတင်ပါတယ်အားလုံးပဲဆေးပါဘိုက်ဘိုက်ပါလွမ်းကဖေးရဲ့တောင်လေးမှာကော်ပီရိုက်မင်း